အိမ်တော်တဲ့မျိုးသားတွေတဲ့ယဟန်ပြုလို့ရှိရင်မိမိအမျိုးသမီးထံမှာခွင့်ပန်ရပါသလားတဲ့တသက်လုံးယဟန်ပြုသွားရင်မိမိအမျိုးသမီးကနောက်အိမ်တော်ပြုလို့ရပါသလားတဲ့နော်အဲ့တော့အဓိကတော့ယဟန်ဝတ်တယ်ဆိုလို့ရှိရင်မိဘနှစ်ပါးရဲ့ခွင့်ပြုချက်ကတော့အဓိကပေါ့နော်မိဘနှစ်ပါးခွင့်ပြုတဲ့ဆိုရင်မိမိအမျိုးသမီးကခွင့်ပြုသည်ဖြစ်စေမပြုသည်ဖြစ်စေယဟန်ဝတ်လို့ရပါတယ်ယဟန်ခံလို့ရပါတယ်နော်အဲ့တော့ဒီတသက်လုံးဝတ်သွားတယ်ဆိုလို့ရှိရင်အမျိုးသမီးကနောက်အိမ်တော်ပြုလို့ရပါတယ်နော်အဲ့တော့ယေဟန်တသက်လုံးဝတ်သွားခြင်းသည်ပင်လျင်ဝါရှင်ပြည်သားပြည့်စည်ပြည်သားဖြစ်သွားပြီတဲ့နော်မိမိအမျိုးသမီးကိုစွန့်လွှတ်ပြည်သားဖြစ်သွားပြီပေါ့နော်မိမိအမျိုးသမီးကိုမစွန့်လွှတ်နိုင်ဘူးဆိုရင်ကိုကယေဟန်ဘွားကိုစွန့်လွှတ်မှာပဲရမယ်လေနော်အဲ့တော့ယေဟန်ဘွားကိုမစွန့်လွှတ်ခြင်းဘူးဆိုရင်မိမိအမျိုးသမီးကိုစွန့်လွှတ်ပေါ့နော်တခုခုစွန့်လွှတ်မှာရမှာပေါ့နော်